ဟယ်လိုအားလုံးမင်္ဂလာပါ MINDDC official YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးတော်မယ့်သင်ခန်းစာကတော့ Adobe After Effects မှာ Bullet Train Text Effect လေးကိုတုံးပြပေးတော်မှာဖြစ်ပါတယ်ဒီသင်ခန်းစာကိုမစတင်ခင်မှာကျွန်တော်တို့ရဲ့ YouTube channel ကို subscribe မလိုအပ်သေးဘူးဆိုရင် subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်ခင်ဗျာဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေဟာအကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင်လည်း like နဲ့ share များပြန်အပ်ပေးနိုင်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာကဲဒါဆိုရင်တော့ကျွန်တော်ကနေပြီးတော့Adobe After Effects ကိုဝင်လိုက်မယ်။အရင်ရှင်းနေတဲ့အရာလေးတွေအကုန်လုံးကိုကျွန်တော်တို့က delete နဲ့ဖြတ်လိုက်မယ်။ဒီမှာလေး delete လုပ်လို့ရနော်။ကဲဒါဆိုရင်တော့ဒီ text design ဆိုတဲ့ဟာကိုကျွန်တော်က delete လုပ်မယ်။ဒီ color ကတော့ထားလိုက်မယ်နော်။ပြီးရင်ကျွန်တော်က composition အသစ်တစ်ခုလုပ်မှာမလို့ဒီနေရာကိုနှိပ်လို့ရတယ်။ပြီးရင်ဒီနေရာကိုလည်းနှိပ်လို့ရနော်။အဲ့နေရာမှာမင်းမင်းရေးလို့တဲ့နာမည်ကိုရေးပေးလိုက်ပါနော်။ BU BULLET bullet.Bullet train effect ပြန်တော့ကျွန်တော်လိုချင်တဲ့ setting ကိုရွေးချင်မယ် okay ပေးမယ်ကြည့်တာဆိုရင်တော့အခု composition တစ်ခုရတော့ရင်မလို့ကျွန်တော်တို့ကကြိုက်တဲ့စာကိုရေးလို့ရဖြစ်ပါတယ်ကျွန်တော်စာရေးဖို့တဲ့ control t ကိုနည်းလိုက်တယ်ပြန်တော့ဒီနေရာလေးမှာ glit shell ရှာတယ်ပြန်အဲ့နေရာမှာ MINDDC ဆိုပြီးတော့ကျွန်တော်စာရိုက်လိုက်မယ်ဒီစာကိုတခါကျွန်တော်ကအကြည့်လောက်ကျင်တာမို့လို့သူ့ရောဒီ all caps ကိုနှိပ်ပစ်လိုက်မယ် character ထည့်ကအကယ်၍ဒီညာဘက်ဒေါင်းညာဘက်မှာညာဘက်ချမ်းမှာ character ဆိုတဲ့ pen နဲ့မရှိလို့ရှိရင်တော့ကျွန်တော်တို့ window ထည့်ကနေပြီးတော့ character keyboard ပေါ်ဆင်တော့ control 6ကိုနှိပ်ပစ်ရမှာဖြစ်ပါတယ်ဒါဆိုရင်တော့ character ကျွန်တော်တို့ရဲ့ computer ညာဘက်ချမ်းကိုရောက်လာပြီဖြစ်ပါတယ်အဲ့ခါမှာကြတော့ဒီစာသားကိုကျွန်တော်က all caps လုံးမှာမလို့ဒီနေရာမှာ all caps ဆိုတဲ့ close လေးကိုတစ်ချက်နှိပ်ပစ်လိုက်ပါခင်ဗျာဒါဆိုရင်တော့ all caps အနေနဲ့ရောက်တော့တာပေါ့နော်ပြီးရင်မိမိတို့ထဲလိုတဲ့ဒီ texture လေးတွေကိုရွေးထည့်ပါမယ်ခင်ဗျာရက်ဒီနေထား texture လေးတွေထည့်ပြီးသွားရင်ကျွန်တော်ကဒီစာသားကိုဒီ stroke change မယ်ပေါ့နော် stroke change လို့ရှိရင်ဒီ Adobe After Effects မှာမိမိထည့်ထားတဲ့ stroke ကိုမကြိုက်ဘူး stroke change မယ်ဆိုရင်တော့ဒီနေရာမှာဒီ character နေရာမှာ change ပေးရမှာဖြစ်ပါတယ်ဒီနေရာမှာ stroke color ကို glitch ချက်နှိပ်ပါမယ်နော်ပြီးရင်တော့အနီရောင်လေးပြောင်းမယ်တို့မဟုတ်မိမိကြိုက်နေတဲ့ color တခုကိုပြောင်းမယ်နော် okay နှိပ်မယ်ကြက်တာဆိုရင်တော့မိမိကြိုက်နေတဲ့ stroke ကိုရွေးပြီးတော့ stroke size ကတော့ကျွန်တော်ဒီနေရာမှာ20လောက်ထားမယ်ဒီအနေထားလေးပေါ့နော်ပြီးရင်တော့ဒီ font size ကိုကြတော့ကျွန်တော်300ပဲထားမယ်300ပြီးရင်အပေါ်ကိုတင်ထားပေးမယ်ကိုလိုချင်တဲ့နေရာကိုရွှေထားပေးမယ်ပေါ့နော်ပြန်ကျွန်တော်ကနေပြီးတော့ဒီစာသားကိုပဲ add duplicate နဲ့နောက်ထပ် layer တစ်ခုထပ်ပေါ့မယ် keyboard ပေါ်ဆိုရင် control d ကိုနှိပ်လို့ရပါတယ်ကဲဒါဆိုရင်တော့နောက်ထပ် layer တစ်ခုရတော့ရင်မလို့သူကအောက်ကိုဆွေးချလိုက်တယ်အောက်ကိုဆွေးချတဲ့အခါမှာကျွန်တော်တို့တန်းတန်းပေါင်းအတွက် keyboard ပေါ် shift key လေးကိုနှိပ်ပြီးတော့ဆင်းပါခင်ဗျာပြန်တော့ကျွန်တော်က keyboard နဲ့ mouse ကိုလွှတ်လိုက်မယ်နော်ဒါဆိုရင်ဒီနေရာမှာစာသားအစားထိုးမှာမလို့ဒီစာသားပေါ်မှာပဲကျွန်တော်ဒီနေရာပါနော်ဒီ move to နဲ့အလုပ်လုပ်နေတယ်အဲ့ဒီ move to ကိုဒီစာသားပေါ်မှာ double click နှိပ်လိုက်လို့ရှိရင်သူက font ကပြောင်းသွားနော်သူကပြောင်းသွားကျွန်တော်တို့တခါတည်း horizontal type 2ကို automatic ရောက်သွားပေါ့နော်ဒီနေရာမှာ double click နှိပ်လိုက်တာနဲ့တပြိုင်နက် MIDDC ဒါကကြတော့ကျွန်တော်တို့သင်တန်းကျောင်းရဲ့အတူကောက်ဖြစ်တယ်သူရဲ့အခြေကောက်ကြတော့ M ဆိုတာကြတော့ဥပမာမြန်မာပေါ့နော်မြန်မာcontrol a လုပ်မယ်font size ကိုကျွန်တော်120ထားမယ်မြန်မာပြီးရင်တော့သူ့ကိုနောက်ထပ်ဒီ stroke ကို10လောက်ထားမယ် stroke ကို10မြန်မာfont size ကို85ထားမယ်ဒီ stroke ကို5လောက်ထားမယ်နော်မြန်မာ information MIT ပေါ့နော် IMFORMATI information technology DCHDCH Techno Technology Technology Deployment DE VE LOP MEND Deployment CNTR Center Control A လုံးမယ်ဆက်လက်မှတ်မယ် Font Size ကိုကျွန်တော်55လောက်ထားမယ်ကဲဒါဆိုရင်တော့အခုဒီနေထားရလာပြီကျွန်တော်တို့ကဒီ Stroke Font Stroke Color ကိုပြောင်းမယ်ဆိုရင်တော့အနီအောင်လေးပြောင်းလိုက်ရပါတော့ပြီးရင်သူ့အပေါ်နိမ့်နေတက်မယ်ဒီကောင်လေးကိုဒီမှာလာထားပေးမယ်နော်ကဲဒါဆိုရင်တော့စာရိုက်လို့ပြီးသွားပြီဖောင်းတွေရောကိုလိုချင်တဲ့ဖောင်းတွေပြောင်းပြီးသွားပြီပေါ့နော်ကျွန်တော်တို့ကနောက်ထပ်ဘာလုပ်လို့ရသေးလဲဆိုတော့ဒီနေရာမှာ color ဖောင်း color ပြောင်းမယ်ပေါ့နော်
အချီအောင်လေးပြောင်းမယ်ဆိုရပါတော့နော်။ဒါမျိုးလေးလုပ်လို့ရတယ်။ပြီးရင်ကျွန်တော်တို့က affect မှာမလို့ affect and preset ဆိုတဲ့နေရာကိုတော့မယ်။ affect and preset ပဲနေရာဒီညာဘက်ချက်မှာမရှိနေဘူးဆိုရင်တော့ window window ကနေပြီးတော့ affect and preset keyboard ပေါ်ဆိုရင် control 5ကိုနှိပ်လို့ရပါတယ်။ဒါဆိုရင်တော့ affect and preset ဆိုတဲ့ပဲနေတစ်ခုထပ်ကြလာမှာဖြစ်ပါတယ်။ဒီ affect effects and preset ဆိုတဲ့ပဲနေထဲမှာကျွန်တော်တို့ကနေပြီးတော့ affect ထဲမှာမလို့ affect မိမိထည့်လို့တဲ့ effect ကိုရိုက်ထည့်ပေးရမှာဖြစ်ပါတယ်။ကျွန်တော်ကတော့ bullet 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 train effect ဆိုတဲ့ဟာလေးကိုဒီ animation text block out ထဲက bullet ဆိုတဲ့ effect လေးကိုကျွန်တော်ကအရင်ဆုံးဒီ MIDDC ဆိုတဲ့နေရာမှာဆွဲထည့်လိုက်မယ်။ပြီးရင်တော့ကျွန်တော်ပလဲကြည့်လိုက်မယ်နော်။ဟောဒါမျိုးလေးတွေပေါ့နော်။ automatic သူကအလုပ်လုပ်ပေးတော့တာဖြစ်ပါတယ်။ကျွန်တော်တို့ဒါကိုပြင်ချင်တယ်ဆိုရင်တော့ဒီ effect control ထဲမှာတော့ပြင်လို့မရဘူးနော်။ဒီနေရာမှာ keyboard ပေါ် U ကိုနှိပ်ပါ။ U ကိုနှိပ်ပြီးတဲ့နောက်ပိုင်းမှာကျွန်တော်ဒီနေရာမှာ automatic သူက key pin ချထားပေးတာပေါ့နော်။အဲအဲ့နေရာမှာသူကပလဲကြည့်လိုက်နော်။အဲ့လိုဆိုရင်ကျွန်တော်တို့ကဒီ key pin တစ်ခုကိုနောက်ကိုရွှေ့ထားလို့ရတယ်။ပလဲကြည့်မယ်။အဲဒီလိုပုံစံမျိုးမြင်ရမယ်နော်ဒါအကြွေရဲ့ဒီ bullet train ကလာတာမြန်တယ်ဆိုရင်တော့ကျွန်တော်နှဲလို့ရတယ်နင်းနေလေးအရှိကိုတိုးပေးလိုက်ပေါ့နော်အရှိက keyframe လို့နင်းနေနောက်အရှိတိုးပေးလိုက်ပေါ့နော်အဲ့လိုဆိုရင်တော့ကျွန်တော်ကနေပြီးတော့အဲဒါမျိုးလေးဖြည်းဖြည်းချင်းထွက်လာတဲ့ bullet train ဇာတာ effect တစ်ခုကိုရရှိလာမှာဖြစ်ပါတယ်ကျွန်တော်ဒီမြန်မာ ID မြန်မာ information technology ပေါ့နော်အဲ့ဒါကို shortcut အနေနဲ့ကျွန်တော်ကလုံးမယ်ဆိုရင်တော့ control d control d နဲ့လည်းမယ် id လို့ပဲလုံးမှာနော် memory id memory id အဲ့ဒါကိုကြီးမယ်တရာလောက်ထားမယ်အဲ memory id deployment center ရှစ်စရပြီဒီနေထားလေးရလာပြီဆိုရင်တော့သူ့ကိုနည်းနည်းအောက်ရှာမယ်ဒီကောင်လေးလည်းအောက်ရှာမယ်အဲ့နေရာမှာ affair တစ်ခုကိုထည့်မယ်အာ bullet train affair ပေါ့နော်ပြီးရင်တော့ကျွန်တော် bullet ကြည့်အောင်နော် bullet တဲ့အခါမှာဒီလို MIDDC ပေါ်လာမယ်ပြီးရင်နောက်ထပ် affair တစ်ခုထပ်ပေါ်လာမယ်နော်ပြီးရင်အဲ့ဒီ MIDDC Development Center ဆိုတဲ့စာသားလေးကို keyboard ပေါ်ယူကိုနေလိုက်ရင် offset တစ်ခုတွေ့ရမှာဖြစ်ပါတယ်အဲ့ဒီ offset ဆိုတဲ့နေရာမှာသူကအာဒီကစားထားတာပေါ့နော်ပြောမယ်ဆိုရင်ဒီ offset လေးနဲ့သူဒီလိုမျိုး effect တစ်ခုကို bullet train effects preset ဆိုပြီးတော့bullet effect bullet train effects preset ဆိုပြီးတော့သူကလုပ်ထားတာပေါ့နော် effect တစ်ခုအနေနဲ့လုပ်ထားတာပေါ့နော်ဒီ effect တွေရောကျွန်တော်တို့ကနေပြီးတော့လုပ်လို့ရလားဆိုတော့ရပါတယ်အဲကဲဒါဆိုရင်တော့အခုကျွန်တော်တို့ကနေပြီးတော့ဒီနေရာမှာပေါ့နော်အဲဒီလိုမျိုး MIDDC ပြီးရင်မြန်မာ ID Deployment Center ဆိုတဲ့ဟာလေဒီအဖက်ကလာတာမြန်တယ်ဆိုရပါတော့နော်ကျွန်တော်ဒီလိုမျိုးလာတာမြန်တယ်အဲလိုမျိုးလာတာမြန်တယ်ဆိုရင်ကျွန်တော်တို့ကနေပြီးတော့ဒီနောက်ကိုနည်းနည်းဆုပ်ပစ်လို့ရနော်ဒါတော့ဆိုရင်တော့ဘလစ်ကြည့်လိုက်ပါမယ်ဘလစ်တဲ့အခါမှာ MIDDC မြန်မာ ID Deployment Center ဆိုပြီးတော့bullet train effect တခုရရှိလာမှာဖြစ်ပါတယ်ကဲဒါဆိုရင်တော့ဒီသင်ခန်းစာကတော့ဒီလောက်ပါပဲကျွန်တော်တို့ဒီ text design လေးတွေဖန်တီးတဲ့နေရာမှာအဖက်လေးတွေထည့်ပြီးတော့အမျိုးမျိုးဖန်တီးလို့ရတာပါနော်ကဲဒါဆိုရင်ဒီသင်ခန်းစာကတော့ဒီလောက်ပဲဒီသင်ခန်းစာကိုကြည့်နေတဲ့ဆိုရင်တော့ like and share လေးပြန်အပေးနိုင်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့ YouTube channel MIDDC ကို MIDDC official YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်ခင်ဗျာဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေကအကျိုးတစုံတစ်ခုရှိတယ်လို့ခင်ယူတယ်ဆိုရင်တော့ကျွန်တော်နောက်ထပ်တင်ရှင်းတဲ့အတွက်ဝေမျှပေးပါအောင်လို့တိုက်တွန်းချင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ